ဘာနဲ့တိုးရရစမမရှိသလောက်အောင်ရှားတဲ့ကလေးတယောက်ပါပြီးတော့လူချစ်လူကအရန်ပေါ်ပါတယ်ပြီးတော့တကယ်ကိုကျွန်တော်နဲ့တွေ့ပြီးတော့ပရိုက်တာလုပ်တယ်လုပ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့သူ့ရဲ့ဓာတ်ပုံလေးကျွန်တော်တို့အရင်ကကျွန်တော်တို့ကတိတ်လဲထုတ်လိထုတ်တာမရှိဘူးဒီကြောင်းမှာတော့ကျွန်တော်သူ့ပုံလေးကိုကွန်ပျူတာတွေကပြန်ဆွဲထုတ်လိုက်တယ်ပေါ့နော်ဒါလေးကျွန်တော်မှာမူဗီတွေရှိပါသေးတယ်ကျွန်တော်တို့လုပ်ခဲ့ကြတဲ့အလုပ်တွေရဲ့မူဗီတွေကျွန်တော်တင်ထားပါသေးတယ်ဒါဟာတစ်ချိန်မှာမှတ်တမ်းဖြစ်မယ်ဆိုပြီးကျွန်တော်တင်ထားခဲ့တာပါအဲ့လိုရှိခဲ့ပါတယ်အဲ့တော့ကျွန်တော်ညီလေးတို့လည်းကျွန်တော်နောက်လုပ်တဲ့အလုပ်တွေမှာအလုံးမှာလည်းအမြဲတမ်းကျွန်တော်တို့အမျှဝေတယ်ပေါ့နော်သူတွေမဟုတ်ပါဘူးကျွန်တော်တို့ဟဲ့လားအလုံးအတွက်ကျွန်တော်တို့အမျှဝေပါတယ်အလူရှင်တွေအတွက်လည်းကျွန်တော်တို့ကအမျှဝေပါတယ်တော့ကိုနဲ့ယင်ကြီးကိုနဲ့ချစ်ခင်တဲ့ဒီကလေးတွေတော့အမြဲတမ်းပို့ပြီးတော့နာမည်လေးထည့်မိတာပေါ့နော်ကျန်တဲ့သူပေါ့မတင်တင်နောက်ပြီးတော့သူဟဲ့လားကျွန်တော်ထည့်မိပါတယ်ကျန်တဲ့လူတွေအလုံးလည်းကျွန်တော်အမျှပေးပါတယ်ဒီတော့ညီလေးလှုပ်ချင်တဲ့အလုပ်ပေါ့နော်ကိုတက်ကြီးရင်ကိုနားသွားရင်ကျွန်တော်တို့ဆက်လုပ်မှာပေါ့အကိုရာဆိုတဲ့ဟုတ်သူကကျွန်တော်နောက်ဆုံးအကူစိတ်ချသွားပါအကူရဲ့လို့ကျွန်တော်အလောင်းပေးမှာလာပြီးသူပြောရမယ်သူပါဒါပေမဲ့ကျွန်တော်ကပြန်ပြောလိုက်ရပြီညီလေးစိတ်ချသွားပါအကူဆက်လုပ်နေပါမယ်အကူမတည်တည်ပြီးအကူနိုင်တည်ပြီးညီလေးတောင်းဝန်ရောအကူတောင်းနှစ်ခုပေါင်းပြီးလုပ်ပါမယ်ညီလေးအဲ့တွေလည်းအမြဲတမ်းတာလို့ခေါ်ပါဟိုညီလေးနေတူကတော့တကယ်ကိုတရားရတယ်ဗျကျွန်တော်သူ့လောက်ကိုတော့ကျွန်တော်မနေနိုင်ခဲ့ဘူးကျွန်တော်တော်တော်တင်းထားတယ်ဆိုတဲ့အချိန်မှာကျွန်တော်ဘလူးမသိအောင်ချိန်ကိုခဲ့တဲ့အချိန်ကြီးအများကြီးပါပဲညီလေးလည်းဘလူးမသိအောင်တော့ချိန်ကိုကောင်းကိုမှာပါဒါပေမဲ့လူရှိမှသူအများကြီးတင်းထားတယ်အဲဒါဆိုဟိုကျွန်တော်တို့ခံယူချက်ပေါ့ဒီတယောက်ဆုံးသွားလို့နေတိုးဟာလာတနာကြီးပြအောင်ငိုရင်ဆယ်နာကြီးပြအောင်ငိုရင်24နာကြီးပြအောင်ငိုရင်အသက်ပြန်ရှင်လာမှာလားရှင်ငိုမှာပေါ့သူဟုတ်တယ်မလားဒါပေမဲ့ဆုံးပါသွားပြီလေသူ့အတွက်နောက်ကလိုအပ်တာတွေပြည့်စုံအောင်ဟာလာသူ့အတွက်ကုသိုလ်ရမယ့်အလုပ်တွေလုပ်ပေးအောင်ဒါအရေးကြီးဆုံးပဲလေနေတူတရားရတယ်ကျွန်တော်သူ့ကိုလည်းကျွန်တော်လေးစားတယ်ဒါလေးတစ်ခုနော်ဒါနဲ့ဟာလည်းလေးစားကြတယ်အများကြီးရှိတဲ့ညီပါဒါကိုလည်းလေးစားပါတယ်ကျွန်တော်ကိုသားကြီးနိုင်ရုံကလည်းကျွန်တော်ဟိုဥဆောင်တယ်လို့ဟုတ်ပါဗျာကျွန်တော်တာဝန်ယူပြီးလုပ်ခဲ့တဲ့အလုပ်တစ်ခုပေါ့နော်အဲဒီတော့ကလည်းဒီလိုပဲကျွန်တော်ဟိုနိုင်ရေးပို့မဲ့အချိန်လေးကိုကျွန်တော်အများကြီးကစားခဲ့တယ်ပေါ့နော်တစ်ချိန်ရွှေ့ရွှေ့ပြီးနောက်ဆုံးတော့မနေ့လေးနိုင်လောက်မှကျွန်တော်စားပြီးလုပ်ဖြစ်တယ်ပေါ့ဒီမောင်လေးညီလေးမင်းသွေးနေရာမှာလည်းကျွန်တော်တို့ဒီလိုပဲကျွန်တော်အချိန်လေးကိုကျွန်တော်ကစားခဲ့တာပါအဲ့အတွက်ကိုလည်းပြည့်တက်တဲ့အားလုံးကိုလည်းတောင်းပန်ပါတယ်ကျွန်တော်တို့17နာရီရနေပြီးတော့နေ့ကင်း7နာရီအထိကျွန်တော်အချိန်ယူထားပြီးတော့မှအဲ့ဒီအချိန်မှလည်းမလုံရဲခဲ့ပါဘူးဘာဖို့မလုံရဲခဲ့ဘူးလဲဆိုတော့ဘေးမှာလည်းတခြားနာရီတွေရှိမယ်လေအဲ့တော့နာရီရှိတဲ့အခါမှာဒီဘက်ကနာရီမှာလူတွေအရန်အောင်တိုးနေတဲ့အခါကျတော့ဘေးကနာရီတွေမှာလည်းသူတို့လည်းတော့ကပဲလေဟုတ်တယ်မင်းသွေးမအသက်မဟုတ်ပါဘူးကျန်တဲ့လူတွေအသက်ပါပဲဟုတ်လားပြောမယ်ဆိုရင်မင်းသွေးဟာသူ့ရဲ့ရွှေတောင်ကြီးလို့ချစ်စရာကောင်းတဲ့သားတစ်ယောက်ဟုတ်လားညီတစ်ယောက်အကူတစ်ယောက်ဆိုတာမှန်ကောင်းမှန်ပေမဲ့ရွှေတောင်ကြီးမဟုတ်သေးဘူးတချို့သူများမိသားစုတွေမှာအဖေမရှိတော့လို့ဒီအဖေကရှာကျွေးနေတာအဲ့လိုရွှေတောင်ကြီးပြူခဲ့တဲ့မိသားစုတွေအများကြီးရှိနိုင်ပါတယ်အဲ့လိုတစ်ချိန်တည်းမှာပြန်တိုက်ဆိုင်တဲ့အခါမှာသူတို့တွေပေါ်မှာဒီဘက်ကဟုတ်လားပြည်သက်တွေလာရောက်ပြီးတော့ဟာလွမ်းဆွတတိယအားပေးဆိုတဲ့ဟာတွေအားလုံးကြောင့်သူတို့ဘက်ကိုသွားပြီးရိုက်ခတ်မယ်ဆိုရင်သူတို့ရင်ထဲမှာတခုခုဖြစ်သွားမှာဆိုရင်လည်းတွေ့ကျွန်တော်တို့အစောကြီးကျွန်တော်တို့တချို့ဖို့ကျွန်တော်ဆုံးဖြတ်ခဲ့တာပါအဲ့အတွက်ကိုလည်းအချိန်လွဲသွားပြီးလုပ်ခဲ့ရတဲ့အတွက်အပြစ်သက်အားလုံးကိုလည်းကျွန်တော်တောင်းပန်ပါတယ်ကျွန်တော်တို့ကိုသားကြီးကိစ္စတုန်းကတော့ကျွန်တော်တို့ကလူတွေအားလုံးကဖုန်းလည်းသိမ့်မပေါ်သေးဘူးအဲ့တော့ဖုန်းလည်းမရှိတဲ့လောက်ရှိသေးတော့လူတွေအားလုံးကဝင်ကြည့်ကြတယ်ဟဲ့လားဝင်နှုတ်ဆက်ကြတယ်လူတွေကလှည့်ပြီးတော့ထွက်သွားကြတယ်ပေါ့အခုကဘယ်လိုမှလုပ်ခိုင်းလို့မရဘူးရောက်ကနေအားနဲ့လုံးဝမခွာရဘူးလိုက်လွှင့်ကြတယ်ထပ်ပုံရိုက်ကြတယ်ပေါ့နော်ဒါကိုပဲမိန်ထားပြီးတော့ဘလို့မှကျွန်တော်လှည့်ကြည့်လို့လှည့်ပြီးတော့သူတို့ဟိုတွေ့ဆုံခွင့်ပေးလို့မရတဲ့အတွက်ကျွန်တော်တို့အမြန်ဆုံးတကြိုလိုက်ရတာပေါ့နော်မတော်မဆဒါကတူရင်းဟွေရင်းနဲ့ဒီခေါင်းကြီးပြုတ်ကျသွားမယ်ပွင့်ကျသွားမယ်ဆိုရင်ဘယ်သူမှကင်ကျင်မှာမဟုတ်ဘူးလေဟုတ်လားကိုမိပါတော့ကိုမကင်ကျင်လို့ဟုတ်လားမိပါအသက်ရှိတော့တာလူတွေကကင်ကျတာတည်သွားပြီးရင်မသားဖြစ်သွားရင်ဘယ်သူမှမကင်ကျင်ရတော့ဘူးဟုတ်တယ်မလားအဲ့လိုအချိန်မျိုးဖြစ်သွားမှကျွန်တော်တို့ကအရန်ဆိုးရိမ်တဲ့အတွက်ကျွန်တော်တို့အမြန်ဆုံးတကြိုဖို့စီစဉ်လိုက်ရတာပါအဲ့အတွက်ကိုလည်းကျွန်တော်ကပြည့်စည်တယ်လို့တောင်းပန်ပါတယ်ပြီးတော့ပေါ်တော့ချစ်ကြတာတော့ချစ်ကြတာပါပဲဒါပေမဲ့လူတယောက်ရဲ့ရင်ထဲကိုတော့ထိုးဖောက်မြင်စေချင်တယ်ပေါ့နော်ဟလာ तू ဒီချိန်မှာပျော်နေတာလား तू ဒီချိန်မှာဝမ်းနည်းနေတာလားအဲ့တော့ဘာဖြစ်ဖြစ်ကိုကြည့်လိုက်ရတယ်ကိုတွေ့လိုက်ရတယ်ဆိုရင်ချင်းညတ်ကြတော့ပေါ့ဗျာလက်ပြသွားပါအောင်လို့ပြုံးမပြဘူးလားလို့ဆိုတာပေါ့သူတို့မှာဘာဒုက္ခရှိတယ်ဆိုတာကြုံမြင်တတ်ကြပါစေအဲ့သူဒုက္ခကိုကိုဒုက္ခလို့ပဲခံစားပြတတ်ကြပါစေနော်အဲ့တည်းဒါပေမဲ့နေတိုးသည်ရှိသမျှရင်ထဲကအပူမီးတွေအားလုံးကိုမျိုးသိပ်ပြီးတော့ပြည့်သက်တည်းရဲ့တောင်းဆိုတဲ့လက်ပြတာကိုသူပြန်ပြသွားတယ်အဲ့တော့လက်ပြခိုင်းတဲ့ပြည့်သက်ကအံ့ဩစရာကောင်းသောပြည့်သက်ပါကိုယ့်အတွက်ပဲကိုကြည့်တယ်ပေါ့ကိုဖြစ်ချင်တာတခုပဲကိုကြည့်တယ်အဲ့တော့ကျွန်တော်တို့အဲ့ဒီအတ္တတွေဖုံးလွှမ်းနေတဲ့ကျွန်တော်တို့ရဲ့မြန်မာပြည်ကြီးဟာအတ္တတွေပျောက်သွားကြရင်ဒီထက်ပိုပြီးကောင်းလာမှာပါတတ်နိုင်ဆုံးအဲ့ဒီကိုဖြစ်ချင်တဲ့
sana ku phit chin ne atat phit tin do no no phit thai do phit ni do chin ni myaw tong that pi lo set pi chaw lan nai ja ba si mon a da khwa da mho ba ko khmyar chanarou sa kat de ho wa mat tan li lo chin lo chanarou khama ka ran kat khe ya da ba ai chein ma chanarou ai au ku wa ho pyan sia ya ga chanarou api ka ya da mu de lo tu khana pyan phyo pi lo ma a lo chaw yu pi pyan kat ba de a da ba ho kho twa da mho ba ko khmyar